2024ခုနှစ်မလ2ရက်စနေနေ့လက်တွေ့ရှင်ဟောင်းခရဝင်အခန်းကြီး17အငယ်38မှ39ကကြီး41ကကြီး43မှ44တဖန်ယေရှုသည်အလွန်ညှိုးငယ်သောစိတ်နှင့်တင်းကြိုင်တွင်သို့ရောက်တော်မူ၏ထိုတွင်သည်မြေတွင်ဖြစ်၏ကြောက်နှင့်ပိတ်ထား၏ကြောက်ကိုရွေးကြလောဟုယေရှုသည်မိန်တော်မူလျင်ထိုအခါသေလွန်သောသူ၏တင်းကြိုင်မှကြောက်သည်ရွေးကြ၏လာဇရုထွက်၍လာလောဟုကြည်သောသံနှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလွန်သောသူသည်မိမိခြေလက်၌ပုစိုးနိုင်ငယ်ရစ်ပတ်လျက်မျက်နာကိုလည်းပဝါနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုဖြီ၍လွှတ်ကြလောဟုမိန်တော်မူ၏လက်တွေ့ကြသောအသေးစိတ်ချက်လက်များကိုရရှိစေသည်အနည်းတွင်ရှိနေကြသောလူတို့မှနမိတ်လက္ခဏာကိုအမိယစောင့်မျှော်ကြည့်နေကြစမှာပင်သခင်ယေရှုသည်အဝတ်နှင့်ပတ်ရက်ထားသောလာဇရုထွက်လာသည့်အဖြစ်ကိုမြင်တော်မူပြီးသူ့ကိုဖြီး၍လွှတ်ကြလောဟုမိန်တော်မူသည်။ယာယီရူ၏သမီးကိုသေယာမှအသက်ပြန်ရှင်စေတော်မူသောအခါ၌လေထိုနည်းတူသခင်ယေရှုမှမိန်တော်မူခဲ့သည်။သူမှအားစားစရာကိုပေးလောဟုပတ်ဝန်းကျင်ရှိလူတို့အားမိန်တော်မူ၏။အလွန်လက်တွေ့ကြသည်။အထူးသဖြင့်အပြင်းပြားနေခဲ့သောကလေးမသည်စားလောင်နေပြီသာဖြစ်သည်။ထိုနောက်မိမိရှင်ပြန်ထမြောက်ခြင်းကြောင့်ကိုသခင်ယေရှုပြညွန်တော်မူသည်။တပည့်တော်တို့အားသခင်ယေရှုမှငါသည်ထမြောက်ပြီးမှသင်တို့ရှိဂါလိလဲပြည်သို့သွားမည်ဟုမိန်တော်မူသည်ရှမသဲခရစ်ဝင်အခန်းကြီး26အငယ်32သူတို့နှင့်ချင်းဆိုခြင်းကိုပြုလုပ်တော်မူသည်သို့သောတပည့်တော်များမှမှတ်သားထားဖို့ပင်စိတ်အားရောရည်လည်းရှိကြသည်အီစတာနေ့တွင်သခင်ယေရှု၏ချင်းဆိုချက်ကိုတပည့်တော်များအားကောင်းကင်ဘံတို့မှထပ်မံ၍သတိပေးခဲ့သည်ရှမသဲအခန်းကြီး28အငယ်9ကိုဖတ်ပါသခင်ယေရှုသည်ဘယ်သို့အလွန်လက်တွေ့ကြတော်မူရပါသနည်းအဘယ်ကြောင့်ဆိုသောခမည်းတော်ပေါ်တွင်အလွန်စိတ်ချယုံကြည်ထားတော်မူသောကြောင့်ဖြစ်သည်ထာဝရဘုရားမှာကလေးမလေးနှင့်လာဇရုတို့ကိုအသက်ပြန်ရှင်စေမည်ဖြစ်ကြောင်းကိုသခင်ယေရှုသိတော်မူသည်မိမိအားလည်းထာဝရဘုရားမှာတည်ခြင်းမှထားမြောက်စေတော်မူမည်ဖြစ်ကြောင်းကိုသခင်ယေရှုသိတော်မူသည်ကျွန်ုပ်တို့တို့လဝါကားတိုင်းပေါ်တွင်အသက်ဆုံးပေးတော်မူရခြင်းသည်လမ်းဆုံးမဟုတ်ကြောင်းကိုသခင်ယေရှုသိတော်မူသည်ဒီကြမှာထမြောက်တော်မူရသောအခါမိမိကိုယုံကြည်ကိုးစားကြသောလူတိုင်းအတွက်ထာဝရအသက်ကိုပေးပိုင်တော်မူမည်ဖြစ်ကြောင်းကိုသခင်ယေရှုသိတော်မူသည်မိမိရှင်ပြန်ထမြောက်ခြင်းနှင့်ကျွန်ုပ်တို့ထမြောက်ရမည်အကြောင်းသည်အမှန်တကယ်ပင်ဖြစ်သောကြောင့်သခင်ယေရှုသည်လက်တွေ့ကြပြောဆိုလှုပ်ဆောင်ခြင်းဖြစ်တော်မူသည်ဆုတောင်းခြင်းသခင်ဖျားကိုရော၌အကျွန်ုပ်၏ယုံကြည်ခြင်းကိုခိုင်ခန့်မြဲမြံစေတော်မူပါအာမင်စင်ကြယ်မိကိုများယခုချိန်တွင်လာဇရုကိုလိုအပ်နေသောအရာများကအဘယ်အရာများဖြစ်မည်နည်းမိမိသည်လက်တွေ့ကြသူတူဖြစ်ပါသလားသို့မဟုတ်အလွန်ဆန့်ကျင်ဘက်ဖြစ်ပါသလားမိသည့်ချိန်မျိုးတွင်သခင်ရှုပေါ်၌ထားရှိသောယုံကြည်ခြင်းသည်အလွန်ခိုင်ခန့်လေရှိသည်အလွန်အားနည်းသောအချိန်မျိုးတွင်ဖြစ်မည်လားအဘယ်ကြောင့်နည်းနားစင်ခွန်အားယူကြသူရောက်စီတိုင်းပေါ်ဘုရားသခင်အကောင်းကြီးပေးပါစေNa chen xia to ca mi ri ba. Ba wa che lo ran khan sa jin. Mong dai mi cha ma lu myo jin. Yin khwe ma mo pan chin rui sa phong lo mi jin. Ke tin du pi ma ma du. Gen la sha bua lo gren cha. Chin na zo ken be la zong ba. Lo en che ma pu se yin. So we ne da mong pyo yin. Myo lin chin lin dan dui tan ta lo ni da. Kan za che tui ki sa. Ko na me yin le ta. Ti ken yin chen ya ku. Lo chin mi de. Su tao yin da a tha sa. Myo lin che tui a pi ne.Di bua te. Di bua te. Wo dei gue mo pan do tu ya. Ke ti na nam pia po sao ma. Wa ye pu sui po ka wi ki piao pi ma. Sen ta ke wa ne mye shi ya. Tu sen na ne tei pi ni ma. Sen na na ne chan chen ni shu sao pi ma. Tu ye chi ya.
cause I take this cold now make it glitter again ancient jago look to me day so down in the that's your lynch a day dine deep water deep water yeah oh big mopan do tuya getting on them japo sama why it sweet for garbage chick out be ma talking while men yeah you say my name thing be me ma feel na na nature so be ma tu yet signale di baggi di dove tu grisca di nesa mi yare di guade lambda po sama why you sweet for god we peep out be ma think talking one and yes you ya to sing that thing thing be me ma feel on your angel to me so be ma do it to me